မြန်မာစကားပြောကြစို့အားလုံးမင်္ဂလာပါပြန်လည်အသုံးပြုခြင်းအရင်ကသုံးခဲ့တဲ့တန်ပိုက်လုံးတွေတန်ချိတ်တန်းတွေကိုသုံးပြီးရုံးသုံးစပွဲတွေအဖြစ်ပြန်လုပ်မလို့စဉ်းစားနေတာအရင်ကသုံးခဲ့တဲ့တန်ပိုက်လုံးတွေတန်ချိတ်တန်းတွေကိုသုံးပြီးရုံးသုံးစပွဲတွေအဖြစ်ပြန်လုပ်မလို့စဉ်းစားနေတာအရင်ကသုံးခဲ့တဲ့တန်ပိုက်လုံးတွေတန်ချိတ်တန်းတွေကိုသုံးပြီးရုံးသုံးစပွဲတွေအဖြစ်ပြန်လုပ်မလို့စဉ်းစားနေတာကောင်းတယ်အဲ့ချိတ်တန်းတွေဖယ်လိုက်ရင်နေရာပိုကျလာပြီးတန့်ရှင်းလောက်ရတာလည်းပိုးလွယ်လိမ့်မယ်ကောင်းတယ်အဲ့ဒီချိတ်တန်းတွေဖယ်လိုက်ရင်နေရာပိုကျလာပြီးတန့်ရှင်းလောက်ရတာလည်းပိုးလွယ်လိမ့်မယ်ကောင်းတယ်အဲ့ဒီချိတ်တန်းတွေဖယ်လိုက်ရင်နေရာပိုကျလာပြီးတန့်ရှင်းလောက်ရတာလည်းပိုးလွယ်လိမ့်မယ်နှစ်ပေလေးပေစပွဲ၈လုံးလောက်တော့ရနိုင်မယ်ထင်ပါတယ်နှစ်ပေလေးပေစပွဲ၈လုံးလောက်တော့ရနိုင်မယ်ထင်ပါတယ်နှစ်ပေလေးပေစပွဲ၈လုံးလောက်တော့ရနိုင်မယ်ထင်ပါတယ်အဲ့ဒါဆိုအထက်သားဒါမှမဟုတ် rubber သား finger joint တွေက၄ပေ၈ပေရှိတော့၃ချက်ဆိုရင်အန်ကိုက်ပါပဲအဲ့ဒါဆိုရင်အထက်သားဒါမှမဟုတ် rubber သား finger joint တွေက၄ပေ၈ပေရှိတော့၃ချက်ဆိုရင်အန်ကိုက်ပါပဲအဲ့ဒါဆိုရင်အထက်သားဒါမှမဟုတ် rubber သား finger joint တွေက၄ပေ၈ပေရှိတော့၃ချက်ဆိုရင်အန်ကိုက်ပါပဲဟုတ်တယ်နော်နှစ်ပေ၄ပေစပွဲနှလုံးရဲ့၄ပေ၈ပေစပွဲရှည်တစ်လုံးရဲ့လုပ်ရင်ကောင်းမယ်ထင်တယ်ဟုတ်တယ်နော်နှစ်ပေ၄ပေစပွဲနှလုံးရဲ့၄ပေ၈ပေစပွဲရှည်တစ်လုံးရဲ့လုပ်ရင်ကောင်းမယ်ထင်တယ်ဟုတ်တယ်နော်နှစ်ပေ၄ပေစပွဲနှလုံးရဲ့၄ပေ၈ပေစပွဲရှည်တစ်လုံးရဲ့လုပ်ရင်ကောင်းမယ်ထင်တယ်အဲ့ဒီလိုဆိုပိုကောင်းတာပေါ့ဒါပြီးလို့ဒီတစ်ခါစီဝေးလုပ်တဲ့အခါအားလုံးမျက်နှာချင်းဆိုင်ထိုင်ပြီးလုပ်လို့ရပြီပေါ့အဲ့ဒီလိုဆိုပိုကောင်းတာပေါ့ဒါပြီးလို့ဒီတစ်ခါစီဝေးလုပ်တဲ့အခါအားလုံးမျက်နှာချင်းဆိုင်ထိုင်ပြီးလုပ်လို့ရပြီပေါ့အဲ့ဒီလိုဆိုပိုကောင်းတာပေါ့ဒါပြီးလို့ဒီတစ်ခါစီဝေးလုပ်တဲ့အခါအားလုံးမျက်နှာချင်းဆိုင်ထိုင်ပြီးလုပ်လို့ရပြီပေါ့စပွဲခြေထောက်တွေကိုစေးပယ်ရောင်တောက်ရင်ကောင်းမလဲစပွဲခြေထောက်တွေကိုစေးပယ်ရောင်တောက်ရင်ကောင်းမလဲစပွဲခြေထောက်တွေကိုစေးပယ်ရောင်တောက်ရင်ကောင်းမလဲရုံးခန်းနိုင်ရန်အရောင်ကအဖြူရောင်ဆိုတော့အဖြူပဲကောင်းမယ်မဟုတ်လားရုံးခန်းနိုင်ရန်အရောင်ကအဖြူရောင်ဆိုတော့အဖြူပဲကောင်းမယ်မဟုတ်လားရုံးခန်းနိုင်ရန်အရောင်ကအဖြူရောင်ဆိုတော့အဖြူပဲကောင်းမယ်မဟုတ်လားအဲ့ဒါကောင်းပါလေစပွဲရဲ့တစ်သားမျက်နှာပြင်ကိုတော့တဘာဝတစ်အရောင်တိုင်းကြိုက်လို့လိုက်ကအမိတ်မဲတုတ်ကြမယ်လေအဲ့ဒါကောင်းပါလေစပွဲရဲ့တစ်သားမျက်နှာပြင်ကိုတော့တဘာဝတစ်အရောင်တိုင်းကြိုက်လို့လိုက်ကအမိတ်မဲတုတ်ကြမယ်လေအဲ့ဒါကောင်းပါလေစပွဲရဲ့တစ်သားမျက်နှာပြင်ကိုတော့တဘာဝတစ်အရောင်တိုင်းကြိုက်လို့လိုက်ကအမိတ်မဲတုတ်ကြမယ်လေဒါဆိုတန်ပန်းလောက်တဲ့သူနဲ့လက်သမားကိုဖုန်းဆက်ပြီးလုပ်ငန်းစားဖို့ပြောလိုက်ပါနော်ဒါဆိုတန်ပန်းလောက်တဲ့သူနဲ့လက်သမားကိုဖုန်းဆက်ပြီးလုပ်ငန်းစားဖို့ပြောလိုက်ပါနော်ဒါဆိုတန်ပန်းလောက်တဲ့သူနဲ့လက်သမားကိုဖုန်းဆက်ပြီးလုပ်ငန်းစားဖို့ပြောလိုက်ပါနော်ဟုတ်ကဲ့ပါအရင်ကသုံးခဲ့တဲ့တန်ပိုက်လုံးတန်ချိတ်တန်းသုံးပြီးရုံးသုံးစပွဲပြန်လုပ်မလို့စဉ်းစားနေတာဖယ်လိုက်ရင်နေရာပိုကျေလာပြီးတန့်ရှင်းရေး
တန့်ရှင်းရင်ပိုလွယ်လိမ့်မယ်ပိုလွယ်လိမ့်မယ်ပိုလွယ်လိမ့်မယ်နှစ်ပေလေးပေနှစ်ပေလေးပေနှစ်ပေလေးပေစပွဲရှစ်လုံးစပွဲရှစ်လုံးစပွဲရှစ်လုံးအဲ့ဒါဆိုရင်အထက်သားရာဘာသာလေးပေရှစ်ပေသုံးချက်အန်ကိုက်ပါပဲစပွဲရှည်ပူကောင်းတာပေါ့ဒီတခါစီဝေးမျက်နှာချင်းဆိုင်ထိုင်ပြီးလို့စပွဲခြေထောက်စေးဘယ်အယောင်ရုံးခန်းနိုင်ရန်အဖြူရောင်တဘာဝတစ်အယောင်လိုက်ကအမိန်တုတ်ကြမယ်လေတန်ပန်းလုပ်တဲ့သူလက်သမားဖုံးဆက်တယ်လုပ်ငန်းစားဖို့လာကြည့်ပေးတာကျေးဇူးပါနှစ်သက်ရင် like လေးနှိပ်သွားပေးပါအောင်ရှင်